โอเคดีวิดีโอมาสร้างขึ้นมาจนเราเปลี่ยนถ่ายกูชีเลยอะไรป่าเลยสิเราดีวิดีโอมาปาเตมิอาด้วยกูจนเรามิวลงถ่ายไปบ้างเลยมิวลงถ่ายรู้สิจนเราเราเปลี่ยนได้ไอ้กองอ่ะท้าป่วนแล้วมาวะเนาะไอ้เราจนเรามิวถ่ายไหมโอเคไอ้เราดีวิดีโอสร้างเลยเอาไอ้ประชาชนมีอารมณ์มีแรงขึ้นมาฉันนั่นหมายความว่าตัวบ้าเอาที่ในวิดีโอมาฉันเรากูยามาเราเปลี่ยนมิวขยันเลยสิเราจนเราไปไปตามไปบ้างไอ้เราจะทำยังไงเราที่ซีรีส์ก็เมียนมาโลค้ายเนี่ยโลเทนมาได้เมียนมาซาน้ําเนี่ยโลเทนมาได้ทําไมตะเกเรจะတော့ซีรีส์ก็เมียนมาซาน้ําเนี่ยได้ป่าวไอ้တော့ကျွန်တော်တို့อ่ะเมียนมาซาน้ําเลอวอล์กอะราวด์นี่ตะคู่เนี่ยลงออกมาဖြစ်ไปโอเคไอ้တော့ไอ้ဒီวอล์กอะราวด์อ่ะบาเลยสรแล้วแอปพลิเคชันทุบหาได้ช็อตคัทဆိုတဲ့แอปพลิเคชันตัวออกဖြစ်ไปแล้วဒီช็อตคัทဆိုတဲ့แอปพลิเคชันကတော်တော်များไม่ติดจ๋าอูนอกไปแล้วရှင်ตีให้หนูเนี่ยแต่ไม่ต้องป่ะเนาะだแม้ตะเกเรไอ้ဒီช็อตคัทแอปก็อย่าง powerful ဖြစ်ไปကျွန်တော်လာมาအခုမှอสนี้บาแล้วไปตีดิสรပါလဲဆိုတော့ကျွန်တော်ပြပြမယ်ဒီ shortcut app က iPhone တိုင်းမှာပါပါတယ် iOS 13အထက်ပေါ့နော် 14 ဆိုတော့ပိုကောင်းတာပေါ့ feature ပိုဆောင်းတယ်အဲ့တော့အဲ့ဒီ OS ကိုတင်ထားမယ်ဆိုလို့ရှိရင်ဒီ shortcut ဆိုတဲ့ application ပါတယ်ကိုကဖြတ်လိုက်ပြီဆိုလို့ရှိရင်လည်း App Store မှာ shortcut ဆိုပြီးတော့တွက်ရှာပြီးတော့ဆွဲလိုက်ပါဆိုတော့ဒါလေးပေါ့နော်ဆိုတော့ဒီအားလေးကိုကျွန်တော်တင်ပြရဆိုလို့ရှိရင်ဖွင့်လိုက်ပါ okay ဒီထဲမှာကျွန်တော်တို့ဒီ series ကိုခိုင်းမဲ့ command တွေကိုကျွန်တော်ရေးပေးအောင်ဖြစ်ပါတယ်အဲ့တော့ဒီ shortcut ကိုဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်စကတည်းကဒီလိုမျိုးopen to do တို့ make qr code တို့ဒီ shazam shortcut တို့ပါတော့ပါနေမယ်လို့ထင်ပါတယ်ဒါကတော့ automatic လုပ်ထားတဲ့ default ပါတဲ့ကောင်းနေပါတော့ဒီကောင်းနေတော့တုံးလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့ဗီဒီယိုမှာပြောမှာတော့ဒီမြန်မာလိုခိုင်းတဲ့နေပါတော့အဲ့တော့ကျွန်တော်အဲ့တော့ဘာလို့ပြပါလဲဆိုတော့ကျွန်တော်တို့ဗီဒီယိုရိုက်မယ်အဲ့လိုပြလိုက်လို့ရှိရင်ဒီကောင်ကကင်မရာကြီးထုတ်ပြရပါတော့အဲ့တော့ကျွန်တော်စမ်းပြမယ် hey ဗီဒီယိုရိုက်မယ်โอเคအဲ့တော့ဗီဒီယိုရိုက်မယ်လို့ပြောလိုက်တဲ့နာနဲ့တခါတည်းကျွန်တော်ရဲ့ကင်မရာ app ကိုဖွင့်တယ်ပြီးလို့ရှိရင်ဗီဒီယိုဆိုတဲ့နေရာမှာထားပြီးတော့ကျွန်တော် record button လေးကို ready လုပ်ပေးထားတယ်အဲ့တော့နှိပ်ပြီးတော့ကျွန်တော်တို့စရိုက်ရအောင်မယ်ပေါ့နော်ဒီမှာစရိုက်နေရပြီပြီးလို့ရှိရင်ကျွန်တော်ဒီပုံ use video ဆိုလို့ရှိရင်ကျွန်တော်ရဲ့ gallery တဲ့ကို save သွားပြီဆိုတော့ဒါကျွန်တော် comment တစ်ခုရေးထားတာဒီ comment ကျွန်တော်အရန်ရွယ်ပါတယ်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်တခါတည်းဒီ video ပြပြမယ်အဲ့တော့ကျွန်တော်ဒီ shortcut တဲ့ကိုဝင်လိုက်ဝင်ပြီးလို့ရှိရင်ဒီဘက်အပေါ်မှာအပေါင်းလေးရှိတယ်ကျွန်တော်တို့ shortcut အသစ်တစ်ခုကိုဖန်တီးကြမယ်အဲ့တော့ဒီ new shortcut မှာကျွန်တော်ဘာလုပ်မလဲဆိုတော့ action ကိုအရင်ရေးရမယ်ပေါ့နော်အဲ့ဒီ add action ဆိုတာကိုနှိပ်လိုက်မယ်ပြီးကျွန်တော်ကဒီမှာဘာလုပ်ခိုင်းမှာလဲဆိုတော့ camera ကိုဖွင့်ရမယ်အဲ့တော့ကျွန်တော် camera လို့ရေးလိုက်မယ် okay အဲ့ဆိုရှင်ဒီမှာဘာလဲဆိုတော့ take video take photo ကိုကြိုက်တာယူလိုက်ရပေါ့နော်ဒီအောက်မှာအများကြီးရှိပါသေးတယ်ကျွန်တော်တို့အဓိကဘာလုပ်မှာလဲဆိုတော့ video ရိုက်မယ်လို့ပြောတော့ကျွန်တော် take video ဆိုတာကိုအကျွေးမယ်ယူလိုက်ပြီအဲ့ဆိုရှင်ဒီမှာနောက်ထပ် customize ချက်လုပ်လို့ရတယ်ဥပမာ video ကိုဘာ camera ရေးမှာလဲ front camera back camera ကျွန်တော် back camera လို့ယူလိုက်မယ်ပြီးလို့ရှိရင်ဒီ show mode ဆိုတာဖွင့်လိုက်မယ်အဲ့ထဲမှာကျွန်တော်ဘာလုပ်မလဲဆိုတော့ quality တွေရွေးလိုက်ရတယ်ပြီးလို့ရှိရင် on tap လား immediately ဆိုတာ on tap ဆိုတာကကျွန်တော်ကိုယ်တိုင်နှိပ်ပေးရပါတော့ immediately ဆိုတာတော့ကျွန်တော်ပြောရအောင်ချက်ချင်းစပြီးတော့record လုပ်ပေးတာဆိုတော့အဲ့ဒါရွေးလိုက်ရတယ်ကျွန်တော် on tap ရွေးထားမယ်ပြီးရင် high ရွေးထားမယ် okay ဆိုတော့အဲ့တစ်ခုပြီးသွားပြီပြီးကျွန်တော်ဘာလုပ်မလဲဆိုတော့အပေါင်းထပ်ရွေးမယ်ပြီးကျွန်တော်ရိုက်ပြီးလို့ရှိရင်အဲ့ပုံကိုကျွန်တော်ရဲ့ gallery ထဲကို save ဖို့ကျွန်တော်ထပ်ခိုင်းရမယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ saveโอเค save to photo album ဆိုတော့ကျွန်တော်ရွေးပြလိုက်မယ် save videos to ဘယ်လဲကိုထည့်မှာလဲဆိုတော့ကျွန်တော် recent တွေကိုပဲထည့်မယ်ဒါမှမဟုတ်ကိုကြိုက်တဲ့ album တစ်ခုဖန်တီးခြင်းဆိုရင်ရတယ်โอเคအဲ့လာပြည့်စုံချင်ကျွန်တော် next လုပ်လိုက်မယ်အဲ့တော့ဒီ shortcut ကိုနာမည်တစ်ခုပေးရမယ်အဲ့တော့ဒီနာမည်ပေးတဲ့ဟာမှာအဓိကကြပါတယ်ဒီနာမည်ပေးတဲ့အတိုင်းကိုကျွန်တော် series ကိုခိုင်းလို့ရတယ်အဲ့တော့ကျွန်တော်ကဒီမှာ video ရိုက်မယ်ဆိုပြီးကျွန်တော်ရေးထားမှာအဲ့တော့ကျွန်တော် video ပြီးရင် yike ရိုက်MER ဗီဒီယိုရိုက်မယ်အဲ့လိုမျိုးရေးလိုက်မယ်အဓိကတော့ကျွန်တော်ကဘာလဲဆိုတော့အင်္ဂလိပ်စာလုံးကိုပဲတုံးတာ yike mail အဲ့လိုမျိုးပြောတာပေါ့နော်ဒါပေမဲ့ကျွန်တော်မြန်မာတန်နဲ့နည်းနည်းရောပြီးတော့ဗီဒီယိုရိုက်မယ်လို့ပြောရင်သူကနည်းနည်းသိသွားတာပေါ့အဲဒီမှာကျွန်တော်မြန်မာလိုရေးလို့မရဘူးနောက်ပြီးတော့ရှိရင်ကျွန်တော်မြန်ကလစ်ဆိုလို့ရှိရင်လည်းကျွန်တော် yite ml ဆိုပြီးရိုက်မယ်ဆိုလို့ရှိရင်လည်းမရဘူးပေါ့နော်ဟိုကျွန်တော်အင်္ဂလိပ်စာလုံးနဲ့တရားလေးအတန်ထွက်ကိုပေါင်းပြီးမှရမယ်အဲ့ဒါလေးကကိုယ့်ဘာကိုစမ်းကြည့်ပါတော့။အဲတချို့စလုံးတွေဆိုလို့ရှိရင်ဒီကနားမလဲဘူး။ဥမာဖွင့်ဆိုတဲ့စလုံးပါတော့။ကင်မရာဖွင့်ပေးလို့လို့လို့ရှိရင်ဒီကနားမလဲဘူး။ဒါဆိုဖွင့်ဆိုတဲ့စလုံးကကျွန်တော်မြန်ကလစ်လို့ရေးလို့ရမယ်။အင်္ဂလိပ်လို့ဖွင့်ဆိုတဲ့စလုံးကိုကျွန်တော်အသက်မထွက်ကြဘူးပေါ့နော်။အဲ့တော့ဖွင့်ဆိုတဲ့စလုံးတော့တော့လို့မရအောင်။ဒါကြောင့်ကျွန်တော်ဗီဒီယိုရိုက်မယ်ဆိုတဲ့စလုံးကိုတော့တော့ဖြစ်ပါတယ်။ Okay download လိုက်မယ်။အဲ့တော့ဒီမှာဗီဒီယိုရိုက်မယ်ဆိုတဲ့ဟာပါလာပြီ။အဲ့တော့ကျွန်တော်ဒီ shortcut ကိုကွတ်ထားလို့ရတယ်။ချိန်တဲ့အချိန်မှာကျွန်တော် hey ဗီဒီယိုရိုက်မယ်တပတ်သူ shortcut တွေသွားပြီးတော့အဲ့လောက်ကောက်ပြန်ပေးတယ်အဲ့တော့ကျွန်တော်တို့ video စရိုက်လို့ရပြီဆိုတော့
ဒါ shortcut ကိုတောင်းပြီးလောက်ထားတဲ့ feature တစ်ခုကျွန်တော်နောက်ထပ်ပြမယ် okay အဲ့တော့ကျွန်တော်ကပေါ့နော်ကျွန်တော်အိမ်မှာပြင်းလို့ရှိရင်တောက်တဲနေတဲ့အချိန်မှာကျွန်တော်ကဒီတခြင်းကိုနားထောင်နေရှိတယ်ဒီ lo-fi တခြင်းလေးတွေသိကြလားမသိဒီမှာအမြဲတမ်း live လွှင့်နေတဲ့ဒီတခြင်းလေးပေါ့နော်ဆိုတော့ဒီတခြင်းကိုနားထောင်နေရှိတယ်အဲ့တော့ကျွန်တော်အိမ်ပြောင်းလာတဲ့ကျွန်တော် comment တစ်ခုပြောလိုက်ရတဲ့ဒီတခြင်းကိုတန်းဖွင့်ပြီးတော့အကုန်လုံးချိန်ပြီးတော့ကျွန်တော်ဘာမှလုပ်ရှာမလို့ပေါ့နော်အဲ့လိုမျိုး automation ကျွန်တော်ရေးပြမယ်အဲ့တော့ကျွန်တော်ဒီထဲသွားလိုက်မယ် okay အဲ့တော့ကျွန်တော်ကဒီ YouTube video ကိုဖွင့်ချင်တာဖြစ်တဲ့အတွက်ဒီ YouTube video ကိုကျွန်တော် copy link ဆိုပြီးတော့ကူးလိုက်မယ် okay ရပြီ shortcut တွေပြန်သွားရအောင်အဲ့တော့ shortcut ထဲမှာကျွန်တော်ဘာလုပ်မလဲဆိုတော့အပေါင်း okay အဲ့တော့ပထမဆုံး action ကဘာလုပ်မလဲဆိုတော့ကျွန်တော် open url အဲ့ဒါလေးရှိပါနော်ဆိုတော့အဲ့ဒါလေးရေးလိုက်မယ်Okay, အဲ့တော့ဘယ် URL ကိုဖွင့်ရမှာလဲတဲ့အဲ့တော့ကျွန်တော်ခုန copy လုပ်ထားတဲ့ဟာကို paste လိုက်မယ် Okay, ဒါကိုဖွင့်မယ်ဒါကိုဖွင့်ပြီးရလို့ရှိရင်ကျွန်တော်ဘာလုပ်ချင်လဲဆိုတော့ဒုတိယအနေနဲ့ကျွန်တော်က brightness ကို short ချင်တယ်ဘာဖြစ်ဆိုတော့ဒီသချင်းကကျွန်တော်ဖွင့်မယ်ဖွင့်တာမှာရုပ်ကိုမကြည့်ဘူးပေါ့နော်အဲ့တော့ battery တက်တာကိုကျွန်တော်ဒီ phone ရဲ့ brightness ကို short မယ် Okay, ဘယ်လိုလုပ် short မလဲဆိုတော့ 0% ထားလိုက်မယ်အဲ့တော့မှိမ့်မိန်လေးဖြစ်သွားမယ်ပြီးရင်ကျွန်တော်အတန်ဝန်ကျွန်တော်ကဒီ phone နဲ့နားထောင်ဖို့ပဲနဲ့ကျွန်တော်ရဲ့ home button ကိုချိန်ချင်တယ် Okay အဲ့တော့ကျွန်တော်ဒီမှာနောက်ထပ်သွားလာမယ်။ဒီသွားပြီးတော့AirPlay set playback destination เนาะအဲ့ဒါကိုကျွန်တော်ပြန်သွားမလဲဆိုတော့ကျွန်တော်ရဲ့ home box ကိုရွေးပေးလိုက်မယ်။ home box ဖွင့်ရတယ်။ Okay ဆိုတော့ home box ကိုကျွန်တော်ခုနသွား online ပေါ့เนาะအဲ့တော့ဒီမှာကျွန်တော်ရဲ့ home box လေးကိုပေါ်လာပြီ။အဲ့တော့ကျွန်တော်အဲ့ home box နဲ့တမ်းပြီး play ခိုင်းမယ်။ပြီးနောက်ဆုံးချက်အနေနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီသချင်းရဲ့အတန်ကိုကျွန်တော်ချိန်မယ်။အဲ့တော့ volumeokay self volume เนี่ยมาตั้วပြီးတော့ကျွန်တော်ဟောပေါ့နည်းနည်းကြက်ကြဲလေးကြိုက်တော့ 70% တော့ထားလိုက်မယ် okay အားဆိုလို့ရှိရင်ပြီးွားပြီကျွန်တော် next လိုက်မယ်ဒီ shortcut ကိုကျွန်တော်နာမည်တစ်ခုပေးမယ်အဲ့တော့ဘာနာမည်ပေးရင်ကောင်းလဲဆိုတော့ကျွန်တော်ပြန်လာရနေပေါ့เนาะ hey ချင်းမယ်အဲ့လိုပြောလိုက်မယ်ဆိုတော့ ਨੇ ตั้วထားဒီအကုန်လုံးတော့ပြောပါမယ်ဆိုတော့စမ်းကြည့်အောင်ချင်းမယ်အဲ see you on the chair okay ဆိုတော့ကျွန်တော်တို့လုတ်ပွားရေးစမ်းကြည့်မယ်ပေါ့เนาะchairman I didn't catch that could you try again တော်ထားကြလို့ရှိရင်တော့နည်းနည်းလေးအတန်ကလွဲတယ်ပေါ့နော်ပြန်ထားကြည့်အောင် chairman I didn't catch that could you try again အဲ့တော့ chairman ဆိုတဲ့ဟာကိုဒီကောင်တိတ်နားမနေပေါ့နော်နည်းနည်းလေးစလုံးနဲ့ရောနေလို့ထင်တယ်အဲ့တော့ကျွန်တော်အဲ့လားအစားကျွန်တော်ဗာပြောင်းလိုက်မယ်ဆိုတော့အင်္ဂလိပ်လိုပြန်ပြောင်းလိုက်မယ်ကျွန်တော် less chill ဆိုပြီးရေးလိုက်မယ် okay done Let's chill. Okay, so တော့ကျွန်တော်ခုနပြထားတဲ့ဒီ music ကိုတန်းပြီးတော့ YouTube app ကနေ play ပေးတယ်။ပြီးရင် home button ကိုချိန်ပေးတယ် volume ကို adjust လုပ်ပေးတယ်။ brightness ကတော့နည်းနည်းလေးလွှဲသွားတယ်ဘာလို့လဲမသိဘူး။အဲ့တော့ brightness လေးကျွန်တော်ခုပေါ့ပြင်ချိန်လိုက်မယ်။ဆိုတော့တစ်ခါကြောက်လို့ရှိရင်နည်းနည်းလေးလွှဲတယ်ပေါ့နော်။ဒါပေမဲ့ဒါမစိုးပါဘူးတော်တော်လေးမိုက်ပါတယ်။ဟိုတစ်ခါတလေပဲ bug ဖြစ်တာဘာဖြစ်လို့လဲမသိဘူး။အဲ့တော့ကျွန်တော်နောက်ဆုံးတစ်ခုလေး sample ပြမယ်။နောက်ဆုံးတစ်ခုကျတော့ဒီမှာ 8p ဆိုပြီးကျွန်တော်လုပ်ထားတယ်တွေ့တာမသိဘူး။အဲ့တော့အဲ့ထဲမှာကျွန်တော်ဘာရေးထားလဲဆိုတော့ကျွန်တော် 8p လို့ပြောလိုက်ရအောင်ねကျွန်တော်ရဲ့ brightness ကို 0% နေထားပြီးပြီးရင်ကျွန်တော်ရဲ့ appearance ပေါ့เนาะကျွန်တော်ဟိုဒီဟိုဟာကို dark mode ထဲကိုသွားပြီးဒီမှာပေါ့เนาะ dark light အဲ့ဒါလို့ထားတယ်လို့ရှိရင်ကျွန်တော်ကို do not disturb on ပေး do not disturb ကိုကျွန်တော်တို့ minus 10 on ပေးဆိုတော့ do not disturb ဆိုရင်ကျွန်တော်တို့ notify တွေမလာတော့ဘူး phone နဲ့မဝင်တော့ဘူးအဲ့လိုမျိုးပေါ့เนาะအဲ့ဒါကို on ပေးပြီးရင်ကျွန်တော်ရဲ့ alarm ကို 10 ခွဲထားပြီးအဲ့တော့ကျွန်တော်ဒီမှာ alarm ကို 10 ခွဲထားပြီးပြီးရင်ကျွန်တော်ရဲ့4G ပေါ့နော် cellular data ကိုပိတ်ပြီးပြီးရင် good night လို့ပါပြောပြီးကျွန်တော်အဲ့လိုလုပ်ထားပြီပေါ့နော်အဲ့တော့ဒါတွေအကုန်လုံးဒီ comment ကိုကြည့်ပြီးတော့ကိုယ့်ဘက်ကို send လုပ်ကြည့်ပေါ့နော်တခြား comment တွေအများကြီးလုပ်လို့ရသေးတယ်ဥပမာဒီအပေါင်းနဲ့သွားပြီးတော့ပေါ့နော်ကိုက script တွေပါရေးတတ်ဆိုရှင် scripting ထဲမှာကျွန်တော်ဒီမှာ if to repeat to hello wait to ပါလို့တခြားအမှ script တွေတော်တော်များရေးလို့ရပါတယ်ဒီမှာ calculate to convert to measure တို့အများကြီးရေးလို့ရတယ်ဒီမှာ variable တွေ call လို့ရတယ် script တွေ python nesta ကျွန်တော်တော့မရေးတော့ဘူးเนาะဆိုတော့အဲ့ဒါလေးရေးတက်လို့ရှိရင်အများကြီးခန့်လို့ရပါတယ်ဆိုတော့ကျွန်တော်တော့ simple ပဲဒါလည်းလုပ်ပါတယ်အဲ့တော့ကျွန်တော်ညဘက်ပေါ့เนาะညကကျွန်တော်အလုံးလို့တချင်တော့ဘူးကျွန်တော်အိတ်တော့မယ်လို့ရှိရင်ကျွန်တော် 8b အဲ့လိုပြောလိုက်ပြီဆိုတော့ ਨੇ ဒါလည်းအကုန်လုံး series ကတစ်ဆင့်ချင်းလုပ်ပေးသွားမယ်ဆိုတော့ကိုဘာမှလုပ်စရာမလိုတော့ဘလောက်မိုက်လဲ okay ဆိုတော့ဒါကတော့ကျွန်တော်ကိုယ်တိုင်စမ်းလို့ကြည့်ကြည့်ထားတဲ့ basic automation လေးပေါ့နော်ဒီထက်အများကြီး advanced ဖြစ်တဲ့ဟာတွေလုပ်လို့ရပါသေးတယ်ကျွန်တော်တော့အဲ့လိုဒီမကျွမ်းသေးဘူးကျွန်တော်နောက်ပိုင်းကျွမ်းလို့ရှိရင်တော့ video လေးထည့်လုပ်ပေးပါဦးမယ်အဲ့တော့
မိတ်ဆွေတို့အနေနဲ့လည်း comment ထဲမှာခုဘယ်လိုမျိုး automation တွေလုပ်ဖြစ်မလဲဘယ်လိုမျိုးစီးပွားကိုခိုင်းကြမလဲဆိုတာကို comment ထဲမှာဝင်ပြီးတော့ရေးခဲ့ပေးကြပါအောင်။ share မိတ်ခွန်းနဲ့ရှင်းလို့ရှိရင်လည်း comment ထဲမှာမင်းလို့ရပါတယ်။ဒီ video ကိုအဆုံးနဲ့ကြည့်ပြီးတော့လည်းအားလုံးကျေးဇူးတင်ပါတယ်။အဲ့တော့ဒီလိုမျိုး video တွေကိုထပ်ကြည့်ရှင်းတင်ရဆိုလို့ရှိရင်တော့ကျွန်တော်ရဲ့ page ကို follow လုပ်အောင်မိပါနဲ့။အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video ပြန်လေ့ကြမယ်။ Bye.